ကျေးဇူးတော်ရှင်အေကမဟာပန္ဒိတမဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော့တွင်21ရက်6လ55ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတစ္ဆာမတိမှုကြောင့်သူများပါဇတ်၌လမ်းဆုံးရပုံတရားတော်ဘုရားကြီးရောဝါရလိမ့်မယ်လို့ဆရာဒေသာမှတ်ပါတော့ဗျာဘုရားမသားလေးတို့လို့ဖြစ်ဖြင့်ဘုရားသခင်ကရုဏာကြီးတဲ့ဆရာမဖြစ်သေးဘူးဗျာအနန္တရာဇလာသတိတော်ဗာရိရှင်မဟုတ်ကြောရှင်မဟုတ်အောင်သတိပြီးတော့လည်းမဖြစ်နိုင်ပါတော့ဗျာဘုရားကြီးရဲ့ယေမကလည်းဘုရားကိစ္စဒီဆုံးတဲ့ယေလို့ဆရာဓမ္မကြီးကမှတ်တယ်ဟုတ်ပါဗျာသစ္စာယေကြီးတယ်ဆိုတာမှတ်တယ်ဗျာဘုရားနဲ့တခြားဆွာမင်းနဲ့တရားကတန်ခိုးကျင်းနဲ့ပြင်စုပါရနဲ့ခံလာပြီးဒုက္ခမြို့ခန္ဓာကြီးဟာသစ္စာဘောကွာဒီကံကြီးကပါပါလေဒုက္ခပဲဒီကံကြီးကဒုက္ခသစ္စာပဲဆိုတာကဟောတာတရားတန်ခိုးကျင်းနဲ့ပြင်စုပါရနဲ့ပြင်စုပါရနဲ့ခံလာပြီးအရာဝံကံလေးဆိုးရလမ်းကဖြစ်တဲ့ဒီကံကိုကြီးပြီလို့ဆိုပါဒုက္ခဒုက္ခသစ္စာတို့ဒီမှန်ပြီဖြစ်ကုန်ဒုက္ခသစ္စာဆိုပါအဲ့ဒါသစ္စာတို့ကြောက်ရှာကြမလို့ဆိုပါဒီကံကိုကြီးတဲ့ဒီကံငါးပါးရဲ့တဘာဝရှိလိုက်ရင်သစ္စာတွေ့ရဆိုပါဗျာဒါကသစ္စာဉာဏ်ဆိုတော့သာမရောက်ပြန်တော့လေသစ္စာမပြီးဘူးဆိုပါဗျာအဲ့ဒါဘာလို့လဲကျေးဇူးရပါတော့။ဘာဝင်တဲ့ကံကိုပါလို့ကြာလာပြီးသမဖြင့်အဲသစ္စာမသိရဲ့ရေးဟာဖြင့်ရေးရရေးရအမှုကံရေးပဲဆရာဆရာဟောပြပါလေ။ဟုတ်လားပြပါလေ။နာမသက်ကံမုဘဝမသိကြည့်ကြည့်ပုထုဇဏာဆိုတဲ့အတိုင်းပုထုဇဏာကတော့ကြောက်ကြရအောင်ပါ။ဟုတ်လား။သစ္စာမသိဘူးဆိုတော့လည်းမိတ်ဆွေကြီးကပြောကြတယ်အင်္ဒါရဟုတ်ဆိုမှာပဲဟုတ်ပါဘူး။မိတ်ဆွေကြီးကပြောကြတယ်ပြောကြတယ်ဒါရဟုတ်ဆိုမှာပဲဟုတ်ပါဘူး။ဟုတ်လား။အမိတ်ဆွေကြီးပြောကြတဲ့ပုဂ္ဂိုလ်ကပြောကြတယ်ဒါရဟုတ်မှာပါပဲ။ဟုတ်ပါဘူး။ဒီဟုတ်တာကြီးပဲ။ဟုတ်ပါဘူး။ဟုတ်တာကြီးကဆိုတော့သစ္စာမသိတာတစ်ခုချက်ချင်းဆုံးဖြတ်ချက်ချထားတာမရှိဘူး။ဟုတ်ပါဘူး။ဒီလိုဟုတ်ပါဘူး။မိတ်ဆွေကသစ္စာမသိတဲ့အတွက်သူ့မှာချင်းဘယ်အကြောင်းကတော့ဒီကအတူကြောင်းလို့ရှင်းရှင်းသူ့ပြက်ကျင်းလေးပါးကလေးနဲ့လည်းပဲဘယ်မှာကလေးဖြစ်မှာပါလာပါဗျာဖြစ်လို့ဖြစ်ပါပါဘယ်လိုရောက်ရောဆိုတော့ဒီများလေးကလမ်းဆုံးတယ်ပါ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 လုံးမပါပါဗျာဘယ်မှာလမ်းဆုံးရပါလိမ့်လမ်းဆုံးပါဗျာဟောဒီများလေးကလမ်းဆုံးတော့နားလိုက်တဲ့ဆီချင်းမပြောပါနဲ့ပါနော်ဒါကြောင့်မလာရမှာလို့ကိုဘုရားတရိပ်တော်လည်းဘုရားတော်လည်းမေတ္တာတရားဓမ္မတို့ပြင်းပြကားလာမဆုံးရပါနဲ့ပါပါဗျာဒုက္ခမှာလူကဒုက္ခသစ္စာဆိုတာသိခုရင်သားကပါပါအဲ့ဒါကြီးဖြစ်ပြောဖြစ်ပြီးပြနေတဲ့သဘောတွေပြင်းရလို့သိထားလို့ရှင်နေပါပါဒုက္ခသစ္စာပဲလို့သိထားလို့ရှင်ရဲ့ပါပါဓမ္မတော်တွေပြည်လာဘုရားကာရဒီဘကသုတ္တမေဇုံနဲ့ဘယ်လိုဆရာပြောလို့မေတ္တာလို့ဆိုပါပါဒီကံကကျေတာယူလို့ရဲ့ဒုက္ခသစ္စာသိပြီးတော့ပုဂ္ဂိုလ်များကဉာဏ်မပြောင်းတော့ဘူးသာသာယူလို့ရှိပါဗျာဒုက္ခသစ္စာသိပြီးတော့ပုဂ္ဂိုလ်ကဘာလဲဉာဏ်မပြောင်းတော့ဘူးဉာဏ်မပြောင်းတော့ဘူးဒါနဲ့ဒုက္ခသစ္စာကိုခန္ဓာငါးပါးဒုက္ခသစ္စာတွေကဉာဏ်အဲ့တော့ဘာကျင်းကပန်းချာဘူးကလားဒုက္ခပြေဒုက္ခတွေပန်းချာဘူးမပြီးသေးကြလို့ရှိရင်ဉာဏ်နဲ့ဆိုတာဘုရားကမျိုးကြောင်းနဲ့အခုကမျိုးကြောင်းနဲ့ပါလာပါဗျာ။ဘုရားကိုယ်လုံးမဟုတ်သေးဘူး။ဟုတ်ပါပါဗျာ။ဘယ်လိုပြောကြလဲဆိုတော့ဒီမှာအမှားကြီးတစ်ချက်မှလမ်းဆုံးဟုတ်ပါပါဗျာ။မိမိကိုယ်တိုင်နဲ့သုံးမဟုတ်သေးဘူး။ဟုတ်ပါပါဗျာ။ဒီမှာကတော့လမ်းဆုံးနေရဲကြဘုရားမျိုးလို့လာလို့ဖြစ်ရင်ဘုရားမျိုးလုံးမဟုတ်ဘုရားဓမ္မတွေလောက်ရတယ်။ဟုတ်ပါပါဗျာ။ဘုရားကလည်းတော့ဒီရှိတော့အမျိုးမျိုးပန်းပန်းပန်းနေတယ်ဆိုတာလေပါပါဒုက္ခကြရာမှတ်ကြပါဘာလာပါဘာဖြစ်လို့ပန်းနေနှောင့်နေကြလဲလို့ဘုရားကြီးကပြောရတယ်ဆိုတော့တောင်းလို့ပါလိမ့်တော့ဘုရားရှင်ဒီကရမကြီးကဆိုပါဘယ်သစ္စာမသိတဲ့ကာလပတ်လုံးဒီညာကလမ်းဆုံးသေးတဲ့ကာလဝါဝန်းလိုက်တမလေးလာဝါနဲ့ဆိုတော့အကြာဟာဘာဘုရားဟောတဲ့မယ်လို့
ရောက်ပါပါဘုရားကြားပါပါအဲဒီဟာကျင့်သုံးတဲ့သစ္စာမကြည့်ဘူးသုံးတဲ့ဉာဏ်ရဲ့ဆိုလို့ရှိရင်ဉာဏ်ရကမှလမ်းကောင်းပြီဖြစ်လေပဲကြောင့်ဘုရားဉာဏ်မသုံးနိုင်တော့ကြောင့်မိစ္ဆာရည်ကြီးဆရာမြတ်ကမိစ္ဆာရည်ကြီးကပါလေပါပါဘုရားအမာရည်ကြီးဆရာမြတ်ပြည့်ပြန်တော့ကမာရည်ကြီးဆရာမြတ်ပါပါဘုရားအဲကမာရည်ကြီးမိစ္ဆာရည်ကြီးတွေကအမျိုးမျိုးပုံပုံနာဒီကလာနေတော့များရစင်ညာစင်ညာကြီးဒီကွာရလမ်းဖြစ်လို့ပါပါဗျာဟုတ်ကဲ့ပါပါစင်ညာစင်ညာကြီးဒီကွာရလမ်းဆိုတော့ကို့မှာတလမ်းပဲလမ်းမှန်ရှိသေးတယ်ပြည်ပါပါဗျာအဲ့တော့ဘာမသိလို့ပါလဲပြည်ပါပါဘုရားမသိလို့ရာရမတွေညတော့ကြက်ကြောက်နေဆိုတော့ပေါ်လာရောပါပါအေးမင်းကံကြောက်ကြောက်တောင်းပါလေဟုတ်ဘုရားမသိလို့ရေဒီညကတော့လမ်းဆုံးရရေလို့ဒီနေ့မှာသားလိုက်ဆုံးပါပါပါဗျာအင်းကိုသေခေါ်တော့ဆရာကပြောလိုက်ကြောင်းနဲ့ပြောကလေးပြောလိုက်တော့ဆရာဟုတ်တာဟုတ်တာဝေဒနာနိုင်တဲ့သဘောမပါတော့ပါပါဗျာဒါကြောင့်မိမိကံတော်ကိုဒီကရဏလို့မသိအောင်မကမ်းရအောင်ဆိုတော့ချင်းဖြစ်ပြောဆိုတော့ဖြစ်ဒုက္ခပြဒုက္ခဒီမှာအဲ့ဒါလို့ချင်းအမှန်လို့ရှိတာပါပါဒီလိုက်ကြွတ်မှနိဗ္ဗာန်ပါပါအဲ့ဒါမှားရရှိသေးတယ်ပါဗျာအဲ့ဒါဒီလိုကြည့်တာလည်းမင်းတို့ဒုက္ခသစ္စာမှန်ပြီးတော့လှုပ်ဖြစ်လို့တော့ကြောင့်ဒုက္ခကျက်ဖို့အရေးကရှင်သူ့ကိုယုံမင်းရတဲ့အရေးကြီးတာရင်ဘုရားရှင်ဘုရားကမိဘကိုရောက်ရဆိုတာသူ့ရဲ့ချာပါပါဗျာရာဇမင်းတို့ကသမာဓိပါပါဘုရားကြီးကလည်းဘုန်းကြီးကပြောပါပါဗျာရာဇဝင်ကလည်းကြီးလို့သာခဲ့တော့ကြောင့်ဘုရားမလို့တော်ရင်ပြောကြတယ်ကသံဃာကဝန်ကြီးဖြစ်လို့ပါပါဗျာသာဝေဩလေဝိညာဉ်ရောတန်ခိုးကမြတ်ပါလားပါပါဗျာမဲ့လို့လားပါပါဗျာမဲ့လို့လားတော့ပါပါဗျာအေးဒါကြောင့်မဲ့လို့လားတော့အရှိပါဗျာအထက်လေလာခြင်းတော့ပါပါဗျာအောက်လေလာခြင်းတော့ပါပါဗျာသူ့သဘောပါလေပါပါဗျာဘယ်လိုသဘောလဲသူ့သဘောပါဗျာဒီမှာလေဒကာရမလို့ဘုရားကျက်စာလေးကလုံးတန်ခိုးနေနေနဲ့မကြည့်သေးတော့ရိုးလို့ကျုံနေမှာဆိုတော့ရှင်တယ်။ဒီလိုကဟောတာ။အာလင်္ကာရဓမ္မတွေဘုရားကံတွေကလမ်းထူးကြ။ပါပါဗျာ။အဲ့တော့ယံသံဃာကြီးတို့ကလောဟာဆိုတဲ့ခင်းကြီးတို့ဒုက္ခသစ္စာဆိုတဲ့မှန်ခင်းကြီးတို့မပြိတော့ဒုက္ခကျရာအရင်းကိုအဲ့လိုကမပြောနဲ့ဘဂဝါနဲ့ပဲပါပါဗျာ။ဘာလို့ဆိုရှင်ပြပါအောက်ရင်လာလိုက်ကြရတစ္ဆာမသိဘူးပါပါအဘောကောတစ္ဆာမသိပါပါဗျာဟုတ်ပါပါအထက်ရောက်ကြတာတစ္ဆာမသိပါဗျာအဘောကောနေအောက်ရင်ရောလာတစ္ဆာမသိပါဗျာဒီကနေမကျင်းမပါကြံလေတစ္ဆာမသိပါဗျာတန်းတန်းလာကြရံတစ္ဆာမသိပါဗျာအဲဒီကမြေကြီးကလာဒီကြီးကငင်းငင်းငင်းပေါ်လိုက်ပြီးဖြစ်ပြန်နေပါကြောင့်ဟုတ်ပါပါဘုရားဗျာဒါကစိတ်တန်သစ္စာမသိပြုတ်ဖြစ်ချင်တယ်လို့ဖြစ်လို့ရမယ်။မှန်ပါပါဗျာ။ဟုတ်ပါဘူး။ဒီကောင်ကဘုရားကပြည့်နေများတယ်လေသစ္စာမသိရေးနောက်ဘဝကြာလာတဲ့အခါကြာလို့ရင်တိစ္ဆာန်မှန်ပါပါ။ပြည့်နေသေးတယ်။ဟုတ်ပါဗျာ။ပြည့်နေပြည့်ပါပါဗျာ။ဒုက္ခသစ္စာမသိတော့မင်းမှဆိုတဲ့သစ္စာကမင်းလား။ဟုတ်ပါဘူး။မင်းလားတော့လမ်းမှန်ကမရောက်ဘူးရောက်တော့လမ်းမှန်ကမရောက်တော့လမ်းမှန်ပေါ်မရောက်တော့ရောက်ချင်တယ်လို့ပြောရောက်ချင်တယ်လို့ရောက်ပေါက်ချင်တယ်လို့ပေါက်ဆိုတဲ့အဓိပ္ပာယ်ဒီလိုဆက်ရဆက်ရပါပါဗျာဆက်ရပါဗျာအေးတော့ကြောင့်ခင်ဗျားတို့ရောင်းမြတ်တရားဟောပြီးဒီကလာနေတာဘာကြည့်လို့အယုဒိကထားပြီးဒီကလာပြောနေပါလိမ့်ခင်ဗျားသမီးဒုက္ခဖြစ်တာကိုသူ့ကိုမြေသားပြောတာဗျာဒါလူဝင်းတော့ကဆက်ရပါဗျာအာရမရာရမတွေဒါလူဝင်းလဲဆိုတာကြည့်ဒါပါလို့ညာဒုက္ခလည်းကြာပြီတော့ဘုရားရှင်ရှောင်းလဲဆောင်နေတယ်။ဟုတ်ပါဗျာ။ကြာလို့ရှောင်းတယ်။ဟုတ်ပါဗျာ။ပြည့်မသိတော့တိုးလို့နော်။ဟုတ်ပါဗျာ။မတိုးဘူး။ဟုတ်ပါဗျာ။အဲ့ဒီတော့ရိုးရိုးကရှင်းနေတော့ခင်ဗျားတို့သဗ္ဗံဘဝလုံးကိုတိုးပြီးတိုးဘုရားမြတ်ဒီဘုရားကိုဘုရားရောက်ယူရရောက်ရတာ။ဒါကဘုရားကြောင့်ပါလို့ငလဲလို့ပြောလိုက်လို့ရှိရင်အခုတော့ရှင်းပေါ်ပါပေါ်ပါဗျာ။ဒုက္ခကဘာမှမသိဘူး။ဟုတ်ပါဗျာ။ဒုက္ခကဘာမှမသိဘူးဆိုတော့ဝိပဿနာမဂ်ဉာဏ်ကဒီမဲ့ဖြစ်မဂ်ဉာဏ်ကိုမလာလို့ပေါ့ပါပါဗျာရောက်ပြီရရရောက်သွားပြီတော့သွားတော့လံကြေလံကြံတွေကျုံတဲ့ပါပါလံကြေအလက်စားတွေကျုံတဲ့ပါပါဟုတ်ဟုတ်ရတယ်လံကြံတော့မရောက်ချင်ပါပါဗျာလံကြံတော့မရောက်သေးတဲ့အရမ်းတော့ဒါလည်းကြောက်ရတယ်ပါပါဗျာ
ဒါကြောင့်ဒီကနေ့ကဒါကြောင့်သမုဒိယသစ္စာပူပန်ခြင်းနဲ့ပူပန်ရတဲ့ဘက်ကဗန်းနေတဲ့အဖြစ်ဖြစ်ရပါဗျာ။ဟုတ်လား။ဟုတ်ပါဗျာ။အဲ့ဒါဘာလို့မလို့လဲကြာကြတယ်မှာပူပန်ဒုက္ခသစ္စာ။ဒီကမင်းညာနေမလာသေးသေးတိရိစ္ဆာန်ဘုရားကိုရေးရ။မှန်ပါ။ဒီသေးတယ်ဆိုတာရောဗျာ။ဒုက္ခပါဗျာ။ဒုက္ခမလား။အေးကြာကြတယ်။ဘာမှမရဲဒုက္ခသစ္စာပြီးတော့ရေးလို့ဖြင့်နေဝင်လို့လို့
င်ဗျာတို့သံဃာကြီးကဆင်းယခုအင်္ဂုဏ်ကနေကြတာကျင်တယ်ဗျာနောက်ဘုရားကြာသားမိဘုရားကြာကြာညီးဖို့ပြန်ပါဗျာဒီဖြစ်နေတာပါပါဗျာငါတို့ကဝိဇ္ဇာတနာကအဝိဇ္ဇာကခိုင်းနေလို့ဒါဒီကမယ်ဒီကပြန်ပေါ်ဒီကပြန်ပေါ်မှာလို့ပြောတာနေနောက်ဘုရားကအမေလိုက်တော်တယ်ဖိလိုက်တော်တယ်နှမလိုက်တော်တယ်မောင်လိုက်တော်တယ်ပါပါသံဃာရဲ့ရှင်လိုက်တဲ့ရှင်ပါဟင်ဒီမှာရှင်ပါသံဃာရဲ့သိရှင်ပါလားရှင်ပါအဲ့ဒါရှင်ပါကဝိညာဉ်ကဆုံးဆုံးသွားတော့ဒီကရှင်ရှင်ပါလို့ဒီမှာပဲတွေ့ရကလေးလေးပါပါဒီမှာပဲဖြစ်ပြီးဒီကရနေရကလေးလေးလာတဲ့ဆင်းရဲတာမင်းမတော်ဘူးသင်မတော်ဘူးပါပါဒီလိုမတော်ဘူးတဲ့ပုဂ္ဂိုလ်ကိုရှားလို့မလို့မှန်ပါဗျာရှင်ပါသံဃာရဲ့ရှင်လိုက်တဲ့ရှင်ရှင်ပါမကြီးရဲ့ဆိုရယ်ဒီလာဆုံးချုပ်နေကြတာနောက်ဘုရားကမေဃရံဖေဃရံသာဃရံဤဃရံမြေဃရံပါပါဆိုရယ်ကျင်းနဲ့ဆုံးလဲဘုရားရှင်ရင်းတို့ဒီတရားတော်ကြီးဖြင့်ဘလောက်လာဆုံးကြီးကြဟုတ်ပါဗျာအခုသာရှင်ရေးကြီးပဲရှင်ပါဗျာပါလားပါဟုတ်လားရှင်ပါဘုရားရံမောင်းရမယ်ဆောင်လိုက်တော့ရာဇာရီအကောင်ဆင်ရှားလို့ရှင်တော်ပါဗျာဟေးဒါကမြေတော်ရဲ့ဝိသမတော်ရဲ့မောင်းတော်ရဲ့တတ်တော်ရဲ့ဓမ္မတော်ရဲ့ဒါဒီအပူဆုံးဒီဟာနဲ့ဒီဆက်တယ်ရှိသီးသားကြီးတာမှတ်လိုက်တာဟုတ်လားပါဗျာဟုတ်လားဒီမှာအဲ့လိုသံဃာရှိတဲ့ဘုရားရှင်ကျုံဆုံးပြီးဒီကလာလာခဲ့ရတာခမညာဘုရားကောင်းပြီဒီမှာဘုရားပြောလို့ဘုရားကဒီလိုခေါ်လိုက်တဲ့အခါဘုရားကတောင်းပါလို့ခေါ်လိုက်တဲ့အခါမှာတော့ဒါကြတဲ့ဒီဘုန်းကြီးရဲ့ဒီဘာကြီးတွေ့လိုက်တယ်ဆိုမှအမလေးဘုရားကကြွသွားတယ်ဆိုရင်မဟုတ်လားဘုရား900ကပုဂ္ဂိုလ်ကသံဃာပါရှင်၌ရှိရမြေဘူးတဲ့ရှင်ကြီးလို့1500ဝေဟောမြစ်တော်ကလို့ဆောက်လိုက်တာအင်းတောင်းကြီးကြာလာပြီးသိကြည့်ပါဟောတော့ဘုရားကမြည်ရဲ့ငါတို့တောင်းကြီးကြာလာပြီးဟောအမလို့ဘုန်းကြီးပါကြီးတွေကို600ကျော်ခံစားကြည့်မှာဟောအလုံးလာတဲ့ဟောဘုမာပရိယရှာတဲ့အမလို့လုံးကောင်းလုံးနဲ့ဆုံးလို့ပေါ့ဗျာဟောဗျာအဲ့လိုကြားလို့ဆောက်လိုက်တာကိုကြည့်လိုက်တော့နောက်ပါယဟန်ကြီးကဟောကြီးကဘာလည်းကြေကြရင်ဒီဟောမနကပ်ကလေးဒီမှာလည်းသုတ်တယ်နော်မေရမာရကဒီနေ့မေကိုလေးငကုလမာတာကငကုလပြီးသားရဲ့ဒီပေါ်သူကငွေကြေရတာမေကိုတော့ပေါ်လို့ပေါ့လို့ဥဒ္ဓိကိုသိနေပြောဒီပါသံဃာရည်ကြီးပြောတော့မတော်ဘူးတော့ရှိရဲ့ဘာသာရေးနဲ့ပြီးသွားတော့မေကိုကိုရင်းညာကမန္တမမတော်ဘူးတော့လေရှိသေးရဲ့ရှိပါဘူးဗျာအဲ့ဒါကအာရမရာရမလေးခင်ဗျားတို့ကြောက်ကြောက်မြတ်တာကိုဝင်ရပါဆိုတာကိုပြောရအောင်ဟုတ်ပါပါဗျာဒီကပြုတ်တဲ့ဆုံးရတာပုံစံတွေမင်းမတော်ဘူးဆိုမတော်ဘူးဟုတ်ပါပါမင်းမမတော်ဘူးအမမတော်ဘူးသူမတော်ဘူးဆိုတာပြောအောင်မှာပါဟုတ်ပါပါဟုတ်လားဟုတ်ပါပါဗျာအားလုံးပြောကြည့်ဒီကားလို့ရှင်ရှင်မျိုးကြီးပဲဟုတ်ပါကျုပ်တို့ကောင်းမှုပြုတ်တဲ့တွေပဲဟုတ်ပါပါဆက်လိုက်ကြည့်ဟုတ်ပါပါဟုတ်လားဒီညာဒီကံကဆုံးကြည့်ကြလားမနေကြလားနေရပါဗျာဘုရားကံကမျိုးမျိုးဖြစ်တဲ့သူကရုပ်ဘုံမျိုးတို့ကရုပ်သမျိုးတွေပါဘုရားကရှိပါရဲ့တမျိုးတွေကရှိပါရဲ့တပုံးပါပါဗျာဒါလို့မိမိကြည့်တဲ့ကံတိုင်းကိုအကြောင်းမျိုးတော့မြင်ရပါပါပေါ့ဗျာပါပါဗျာဘုရားမတော်ဘူးလို့ဒီကတော့မရှိဘူးပါပါဗျာဘုရားကဘုရားကဘုရားကဘုရားမှာတော့ကိုယ်ရယ်ကြောင့်မျိုးလုံးမျိုးလို့ဆိုလို့ကံကဆုံးလို့တောင်းလို့ဆိုရလောက်တာတယ်ရပြအမတန်မပဲတော့ဆက်ခဲ့တဲ့ကြောင်းအင်းပါဗျာငါဖို့ပြုတ်ဘာမှမကောင်းဆုံးတောင်းလို့အရေးကကောင်းသေးပါဗျာဘာသာကြီးကတကားတော့ဇာတိရလို့အရေးကပြောလို့ကောင်းပါဗျာဘယ်လိုမျိုးလဲကောင်းနော်ဟုတ်တန်ခါရှင်လည်းကောင်းကောင်းလို့ပြောရပါဗျာပါပါအဲ့ဒါကတော့ဘာကြီးဘာကြီးတွေကအမိရတော့ကွာတဲ့သမွေးကကြွလာတာကလည်းဒီလိုဥမဘုန်းကြီးဘုန်းကြီးဥမကြွလာတော့အမေကဒီအားရမီးဆိုတာတတိယလိုပဲဆရာမှန်ပါဘာလို့လဲဆိုနားရတဲ့ဘန်းဘာလို့လဲကျက်ဒီပါငန်းကလည်းတုံးကုန်ပြီအဲ့ဒါတတိယဆိုစောက်ရှင်တဲ့တလုံးကတော့ရှင်းဘုန်းကြီးဘုန်းကြီးကြီးအသက်ရယ်လက်ကြီးဒီပါဘုရားတရားလို့ကျေကျေကြီးဆိုလို့ရှင်းတယ်တတိယမိတ်ပါပါတန်လောက်ကဆိုတော့ဘုရားလည်းမဆိုင်နိုင်ပါပါဘာလို့ဒီကပါဆိုတော့ဘုရားလည်းဒီကနိုင်တဲ့ခြေရင်းမျိုးရတာသုံးတော့ပါပါတော့ဘုရားရှင်ဘုရားကြီးကားလို့ဆိုလို့ရှိရင်ဘုရားကြီးကလည်းအတန်ဆုံးတရားပါတော့ဘုရားကငုံကံတောင်းမယ်ပါပါဘုရားအတူတူပဲပါပါဘုရားကငုံကံတောင်းမယ်ဆိုလို့ရှိရင်ဒီလိုတွေအကျိုးနဲ့ဒီလိုတွေခန္ဓာကိုယ်အလိုက်ကျရတယ်ရှင်ပါပါဘာကြီးကကျုံတဲ့ခါဆိုတခါတော့သုံးမှကျန်ပြန်ပေးခဲ့လို့ရှင်းရှင်း
ဒီကလည်းဆိုလို့ရှိရင်ဘယ်နှစ်ခုလာမာကြာနဲ့နှစ်ခုလာပြီးသားကိုဘုရားခင်ကိုရမကြီးဒီအတူဆုံးကြီးနဲ့ဝေဒနာရှိခိုင်းပါဘုရားဘုရားဘယ်လိုရှိခိုင်းပါလဲနှစ်ခုလာပြီးသားနဲ့နှစ်ခုလာပါတော့ဗျာဘာရှိခိုင်းဝေဒနာရှိခိုင်းပါအဲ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 
ိတ်သံပါတဲ့ဟုတ်လားဟုတ်ပါဘူးသူ့ရဲ့ခါကြတယ်ဒါကြီးကဘယ်မှာကပြုတ်နေဆိုလို့ချင်းသူ့ကဒီလိုရှိတယ်ဘာလဲဝေဒနာရှိကုန်ကြရတယ်ပါပါတပည့်ကြဟုတ်ပါဘူးဝေဒနာရဲ့ဉာဏ်လည်းရှိတယ်ဆိုတာကဝါရမရဲ့ဉာဏ်နဲ့တူရှိနေတယ်ဆိုတာတော့သိရတယ်သိရပါဘူးဟုတ်ပါဘူးဒီလိုဆိုတာတော့သိရပါပြီဝါရမရဲ့ဟုတ်ပါဘူးဒါကရှိကုန်ရှင်မျိုးလေတာကြီးကသင်္ကန်းပါပဲလို့မဟုတ်လားမပါတော့ရောက်တဲ့ခါကျတော့ဒါကရှိကုန်ရှင်မျိုးကဒီမျိုးရဲ့ရှင်ပြီဒီမှာသိမ့်မှန်ကြီးရပါလားအာဟုရကာယကမေတ္တောစိတ်တံအနာတုရံဝိသုအေဝံဟိစေဓာတိသတိတပံဒီပါအဲဒီမှာဟောရတယ်ပါလားအာဟုရကာရကရှင်နာတော့ကိုရှိဖြစ်တပောကံတကဖြစ်တော့မေငါကြီးစိတ်တန်စိတ်ဒီအနာဟုရဒီနာကနေရှိဖြစ်ဒီနာကနေရှိဖြစ်ကိုဘုရားကြီးပြုလိုက်တာဟောအဲဒီတေပြာတင်တဲ့အရှင်မင်းကြီးဒီမရကမိရတော့ဒီဟောအဲသက်ရှိတာကပြင့်နေသမ်းပါဟောအဲဘာလို့လဲဟောဘောဂဝါရမကြီးသိမှုကြတော့ဖြင့်ဒီလိုကြရတာမှလို့ဟောမဲပါလေဟောပါကိုနာတယ်လဲစိတ်မနာဘူးဟောပါကကိုတာတယ်လဲစိတ်မနာဘူးဟောပါဒီလိုမှဟောကိုနာတယ်လဲပါလေစိတ်မနာဘူးကိုတာတယ်စိတ်မနာဘူးပါလေဟေးကိုနာတယ်လဲစိတ်မနာဘူးပါလေကိုနာတယ်လဲစိတ်မနာဘူးဟောပါကိုတာတယ်စိတ်မနာဘူးပါလေဟေးအဲ့လိုဒါကကြီးလေအာဟုရကာရကသင်္ခါရကိုရှိနေပြီသဘောကံတကဖြစ်တော့မေငါကြီးစိတ်ကံစိတ်ကြီးဘယ်လိုကျင်လာလဲဒါကကြီးစိတ်ကအနာတုကကျင်လာတဲ့ရှိသည့်ဘုဒ္ဓတိဖြစ်ရလိမ့်မယ်ပါပါဒါကကြီးကသူကနာညာတော့စိတ်မနာဘူးပါပါဗျာသူကနာတော့လည်းစိတ်မနာဘူးပါပါဘုရားသာကြီးနဲ့ဆိုတော့အဲ့ဒါဒါကကြီးနဲ့ဘုရားရုပ်ကြပါခင်အရေးကြီးဆုံးဘုရားတော်လို့ပါပါအကောင်းဆုံးအလယ်နဲ့အလိုက်ဆုံးပါပါရဲဆိုတော့ဘုရားကပြည့်တယ်ဟုတ်ပါပါဘုရားကလည်းဘုရားလည်းဘုရားလည်းဘုရားကလည်းနာလာတယ်ဟုတ်ပါအတော်ကြီးကြီးကြီးတရားမှာပါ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 အဲ့တော့ဘုရားကလည်းဘုရားကလည်းစိတ်မနာခြင်းနဲ့တရားဓမ္မတွေဟုတ်ပါဘုရားကလည်းစိတ်မနာခြင်းနဲ့တရားဓမ္မတွေစိတ်မနာခြင်းနဲ့တရားဓမ္မတွေဆိုတော့ဇာတ်ကိုတောင်းဟောရဟုတ်ပါဘူးဘုရားရှင်ကြရအောင်နဲ့ဟုတ်ပါဘုရားရှင်ကြတာငရဝရမတွေလင်းကြလို့ရပါဘုရားရှင်ကြတဲ့ခါကျတော့ဘယ်လိုကြည့်ရမလဲလို့ဘာမှမလုပ်ရတာဖြစ်တော့ပြောကိုယ်ကမှဒုက္ခဒုက္ခမှာတော့ဘာမှမပေါ်နိုင်ဘူးဆိုတော့ကသုံးမျိုးကဓမ္မတွေသိပြီကပါပါပါတပည့်ကပါပါအဲ့ဒါကိုယ်ကမှဒုက္ခဝေမှာလို့အကလေးရှင်ရှင်သိလို့ရှိရှိငြိမ်းလို့ရှိရှိကိုယ်ကမှဝေမှာပေါ်အဲ့ဒီဒုက္ခဝေနာလို့ရလဲဝေနာလည်းဒီပမာဆိုတဲ့အတိုင်းဒုညာပေါ်ဒုညာပြတ်ပါတော့ဟုတ်ပါဘူးဒါလို့ဒါလို့ဒါလည်းလို့မဟုတ်ပါဘူးသက်နာဉာဏ်နဲ့ဆူဆိုးလိုက်တဲ့အခါဒါလို့ရဝေနာလားပြတ်ကလေးလားအာဝေနာဆိုလို့ရှိရင်ဒုက္ခဝေနာဆိုရင်မက္ကဒေါသလိုက်တာဟုတ်ပါဘူးအပြတ်ကလေးလားလို့ပြုလိုက်တဲ့အခါကျဉာဏ်လိုက်လားလို့ကဒုညာပါဘူးအပြည့်ကလေးရအောင်ဖြစ်လိုက်တော့ဒါလိုက်ဖြစ်ရပါဗျာဒီလိုတော့ဒုက္ခကိုမေးပါဆိုရင်ဒေါသကလည်းမလာပါဘူးသဘောကျပါပါဗျာဒုက္ခလို့ဆိုရင်ဒါလိုက်ဒေါသကလည်းမလာပါဘူးအပြည့်ကလေးဆိုပြာလည်းပါဗျာအဲ့ဒါပညာကလည်းစိတ်ဉာဏ်ကြီးလိုက်ဆိုတာအပြည့်ကလေးဉာဏ်ကစိတ်ကံကိုဝန်းလို့ကဒေါသကညာလို့မလာပါဘူးဗျာအပြည့်ကလေးရှိတော့ဉာဏ်လုံးလာပါဗျာအဲ့ဒါကြောင့်ပညာတော်လည်းဉာဏ်နဲ့ကပြန်ရှိပါပါစိတ်မနာတော့ပါပါနာရဲနာရဲဘောကလာရဲနာရဲအဲ့ဒါကဘုရားတော်လည်းတရားတော်မှာစိတ်မနာဘူးဆိုတော့ကိုယ်ကမှဒုက္ခဝေဒနာတော်တိုင်းတိုင်းဒါဖြစ်ပြက်ကလေးပဲလို့ဉာဏ်လိုက်ရှိသေးပါပါကိုယ်ကမှတစ်ခုလုံးမှတဏှာရာမှာဒုက္ခဝေဒနာပေါ်ပါလို့ပေါ်ပါပါအဲ့ဒီတော်တဲ့နေရာလေးဉာဏ်လေးရဲ့ဥဒ္ဒေဒီကာလပါပါဒါလည်းဒီပါလဲဆိုပြုပြည့်တဲ့ကမလေးပဲဟုတ်ပါဘူးမိစ္ဆာတရားလေးပဲဟုတ်ပါဘူးဟုတ်လားမိစ္ဆာတရားလေးပဲလေညာတော့ညာင်းနေတဲ့တာရှိလားဟုတ်ပါဘူးပြုလိုက်တဲ့ခါကျတော့သူကတော့ဘယ်နာတယ်ထားပါဦးတော့ဟုတ်ပါစိတ်ကနာရောနာပါပါဟုတ်လားသူကလည်းဓမ္မတွေဖြစ်ပြဖြစ်သွားတော့သူကလည်းဖြစ်ပြညာကလည်းဖြစ်ပြနေနဲ့ညာဟုတ်ပါဘူးဘယ်လိုလဲဟုတ်ပါဘူးအဲ့ဒါသ
ဒီကောင်လည်းသိနေတယ်မှန်ပါပါဘုရားဒီကောင်ကလည်းသိနေတာသိနေတယ်ဟုတ်ပါသိနာတယ်အဲ့ဒါကိုကြောင်းလို့ပါပါဗျာသိနာတယ်လေသိနာပါဗျာသိနာပါဗျာသိသိနာလို့စိတ်ကမဆိုင်ဘူးဟုတ်ပါဟုတ်လားဘယ်နာလို့ဆိုရင်သူသူကကျုပ်ကိုမျိုးရိုးကိုဖတ်လာတာပဲဆိုရင်ဒေါမနကဖြစ်သွားတာဟုတ်လားဒါကြတော့ဒါရမရိုးကိုနာရလို့ဒေါမနရဲ့မှာစိတ်နာလိုက်လာလို့ဖြစ်ရင်ဒေါမနရဲ့ပြိဿတ်မျိုးကဒုက္ခဝေနာဖြစ်ကြပฏิဘောခေါ်တော့ဆိုတာကမလာဘူးလားဟုတ်ပါဘူးဒေါသလာတယ်ဆိုတော့ကမောဟပါကျွဲလာတော့အဝိဇ္ဇာကပန်းလာပါတယ်။ဒါလည်းအဝိဇ္ဇာဖြစ်တဲ့သင်္ခါရသင်္ခါရဖြစ်ရဝိညာဏသတိပညာကြီးတက်တော့ဒီမှာဘုံဘောကကြည့်ရမယ်ပါ။မပြောဘူးလား။အဲဒီလိုပြမှာစိတ်နဲ့ချက်ဘောရတိကဖြစ်တဲ့ပုဂ္ဂိုလ်ကိုပင်နာတယ်လို့စိတ်နာခြင်းနဲ့တရားကြီးရဓမ္မကြီးရလို့ပြောတာအတွင်းကြရတရားပြောလိုက်ဒီမှာပါ။အတုကကာယတံမေတ္တစိတ်တံမာဒုကံဘုရားရှင်အေဟံဟိစေသာတိသိတိတာပါ။ဟင်ပါ။အဲဒီတော့ဟောတာပါ။ဘုရားကလား။ဟုတ်ပါဗျာ။ဒါရင်းလာရင်ဒုက္ခဝိညာဉ်ပေါ်ရင်းပေါ်ရင်းဘာလို့ကဖြစ်တဲ့ဒုက္ခပါဗျာ။အေဒုက္ခဝိညာဉ်ဖြစ်ပြီးဖြစ်တဲ့ဒုက္ခသစ္စာ။ဟင်ပါ။ဘုရားမြတ်မလက္ခဏာဒုက္ခသစ္စာပေါ်ရတာပါဗျာ။ဝိညာဉ်ဖြစ်မှပေါက်ပြန်ပြီးဒုက္ခသစ္စာဖြစ်ပြီးရောက်ပါဘူး။ရောက်ပါပါဗျာ။အေဒါကသူ့သာဆုံးကြပါမယ်။ဒုက္ခသစ္စာပါဗျာ။ဉာဏ်လေးကမဂ္ဂသစ္စာပါပါ။အဲဒီလိုဉာဏ်လေးကရုပ်ကြလာရင်မဂ္ဂသစ္စာဖြစ်ဖြစ်နေ။ဉာဏ်လေးကဝိပဿနာမဲ့ပါပါ။ဉာဏ်ကြီးကြီးရှိတော့တဲ့။ခင်ဗျားတို့လက်ထုတ်ပြန်မှတ်ပါလေ။ပါပါ။အဲဒီလိုဝိပဿနာမဲ့နဲ့ဒါကဒုက္ခဘာသာမဲ့နဲ့တကယ်မဲ့နဲ့ဆောရတာကြီး။ပါပါ။ဒါတော့ဓမ္မကဝိပဿနာရှိတော့မဲ့မှမလာလို့ရှိရင်တကယ်မဲ့စိတ်မဲ့ဉာဏ်ကလာနိုင်ပါလား။ပါပါ။ဒါကရှိတာတော့ဖြင့်သုသာရမယ်။ပါပါ။ပြန်လာပြန်ပါဗျာတောင်းတာနဲ့သင်္ဃာတော်လဲစိတ်ကမနာစီနေပါပါဗျာဒုက္ခံပါဝေဒနာပေါ်ရောဒုက္ခဝေဒနာပေါ်ပါဗျာစိတ်ကဒေါမနာကမလိုက်ဘူးမလိုက်ပါဘူးဗျာမလိုက်ရစိတ်ပြတ်လိုက်ပါဗျာဘယ်လိုမလိုက်ညံလိုက်ရညံလိုက်ရညံလိုက်ရမဲညံလိုက်ရမဲတပည့်ကြပါအေးတော့ညံလိုက်ရမဲဆိုတော့ဥစ္စာကြီးကျေကဖြစ်ပြမယ်ငါကညာတပည့်ကကျေကဖြစ်ပြကဖြစ်ပြညာငါကဖြစ်ပြပြီးတဲ့ညာပါပါဒီလိုလိုက်ကြပါဟုတ်ပါဘူးကျေကရောရာဆိုတာကျေကငါပေါ်တာပဲကျေကမနောရာရာနဲ့ရှိတယ်ပြီးတာပဲပါပါအာမရကျက်သွားပြီဆိုတာလေမသိဘူးလားပြီးပါပါအဲ့ဒါကျေနာကလည်းစိတ်ကတတ်နေမနာဘူးမနာတော့တရားရှင်ကျေကမှာဒုက္ခဝေနာပေါ်ရင်းပေါ်ရင်းပါလူတွေရှိသေးတယ်ဟုတ်ပါညာင်းနဲ့လေဒါညာနဲ့ပါညာနဲ့ဒီတဲ့ရှိပြလိုက်တဲ့ခါကျတော့သူကဖြစ်ချက်ကထုတ်ခတ်တယ်ပါပါဗျာညာကမဟုတ်ပါဘူးပါပါဗျာဘယ်လိုကဒေါသနဲ့ကမောဟတွေကမဆုတ်ဘူးလားဟုတ်ပါပါဘာကနာကြည့်ပြရဥစ္စာတွေကဆုတ်ပါပါဘယ်လိုဥစ္စာကစဆုတ်သွားတာဟုတ်ပါဘာကနာကြည့်ရဥစ္စာကစဆုတ်သွားတော့ဟိုကမှဒဂရမရကနာဆုံးဇာတိဂရမနာတွေကသုပါပါဘုရားအေကုံထုတ်ပါပါဗျာအဲဒီလိုလေကုံထုတ်တဲ့ဘိုးတွေကနေလည်းမြင်ရမြင်ပါပါဗျာအဲဒါကလုံတော်တော်သမီးတော်ဟောတဲ့ကြွားတာဖြင့်ဒီမှာဘယ်လိုသစ္စာလေးပါးဆက်ကြကြွားပါလားသစ္စာဒီမှာသံဃာမလဲမယ်ဆိုတာဖြင့်ဒီဒုက္ခဝေဒနာဒုက္ခသစ္စာတို့သိပြီဟုတ်ပါမဆက်လို့ရပါဗျာဒုက္ခဝေဒနာလေးကဘာဖြစ်နေလဲဒုက္ခသစ္စာဖြစ်နေပါဗျာဒုက္ခဝေဒနာဒုက္ခသစ္စာဖြစ်တယ်ဘယ်ကြောက်အဲ့ဒါကြောင့်ဒီလိုကြောက်တာဒုက္ခဝေဒနာပေါ်ရင်းပေါ်ရဒုက္ခပါဗျာဘယ်ကြောက်ရောဘယ်ကြောက်ရောငါပါလို့ကသူပြောသူဒုက္ခသစ္စာဘယ်သူပြောတဲ့ကြောက်လို့လဲငါကသူသူပြောပါဗျာဘယ်ကြောက်ဘယ်ကြောက်အဲ့ဒီလိုလေဒီဟာကငါကသူပြောလိုက်ပြီဘုရားဖြင့်အော်သူပြောတာနိုင်သိမနာတဲ့သဘောမသိကြဘူးသူပြောပါဗျာအခုဆိုင်လိုက်ပြလိုက်တဲ့ခါကျတော့ဒါကသူကဒုက္ခသစ္စာပါပါဘုရားနောက်ကမကသစ္စာပါပါဘုရားကသမီးရသစ္စာပါပါဘုရားဟုတ်လားနောက်မှကမြေရသစ္စာပါပါဆိုတော့ဒါကသူသစ္စာတွေကဟောရမှာဆိုတော့ဆိုရင်ဒီလိုမျိုးကြီးတာပါပါဘုရားနောက်တစ်ခုလေးမှတ်လိုက်ပါဟောဒါကဒုက္ခနဲ့ကပညာလိုက်ပုံပြပညာပါဘုရားဟုတ်လားသူသာတယ်လည်းပါတဲ့စိတ်စိတ်မသာဘူးစိတ်မသာဘူးနော်ဘောရံဒုက္ခဝေနာလေးပေါ်လာပြီဆိုတော့ဒကာမတွေကအဲ့ဒါကလူလူချင်းလူချင်းတွေရတယ်ဘောကြောင့်လေဆောက်ရဆက်ခံနေကြတဲ့ခါကျတော့အေးလို့တပည့်ကျပါပါ
သူကလည်းဥရကဒုက္ခဝေဒနာဟုတ်ပါရဲ့တပည့်ပြောတာကဝိညာဉ်တဏှာပေါ်ဟုတ်ပါရဲ့အဲဒါကြောင့်သူကဒုက္ခဆိုတာကသူသားတာပါသားပါပေါ့ဗျာဟုတ်ပါပါဒါကြောင့်သူသားတယ်လေစိတ်ကမသားရပါဘူးဟုတ်ပါဒါကြောင့်သူသားတယ်လေစိတ်မသားပါနဲ့ကနာမလိုက်တာနဲ့ပြောလိုက်ဟုတ်ပါဘူးဘုရားသူသားတယ်လို့ပြောတယ်စိတ်မသားဘူးဟုတ်ပါဘူးဒီပေါ်မှာဒုက္ခဝေဒနာလေးပေါ်လာပြန်လို့ရှိရင်နောက်ကကနာမလိုက်ကြပါနဲ့ဆိုရင်ဖြစ်တဲ့ရှိရချမ်းပါဟုတ်ပါပါခဏလေးလိုက်ကြတယ်ပြည့်ပြည့်ညာတော့မကောင်းတော့ဘူးဆိုတော့ကျွတ်တော့ရုပ်ဆိုးလာပါပါပါမဆိုးဘူးလားဆိုးပါပါဟေးတော့ကဒါကလည်းဒီလိုရပြီးလို့ပြောနော်ခဏလေးလိုက်ကြတော့ဒုက္ခဝေဒနာဖြစ်ပြတနာလိုက်လို့လိုက်လိုက်ပြီးနေကြဟုတ်ပါအခုတော့ရင်ဘယ်ကံကောင်းလို့ကြီးကဒုက္ခကလည်းစိတ်မပါဘူးနဲ့ဟုတ်ပါပါဟုတ်ပါပါဒီလိုမှဒုက္ခဝေဒနာပေါ်ကြတယ်လည်းနောက်ကတာယာတဲ့ခဏကမလိုက်ဘူးပါဘာလို့ဒုက္ခဝေဒနာလေးကိုယ်ကမပေါ်ဘူးဆိုမှပြန်တယ်အင်းဒါလေးကိုစိုက်ကြည့်ရရင်ဟုတ်ပါဉာဏ်ကစိုက်ကြည့်ရင်ဒုက္ခဝေဒနာမတူဟုတ်ပါပါအပြည့်ကလေးကတွေ့ပါပါဒီလိုပြောတာလည်းမတွေ့ဘူးဟုတ်ပါပါဒီလိုခါကျတော့ရှိကဖြစ်တဲ့ကဒုက္ခသစ္စာမှန်ပါဗျာ။မဟုတ်ဘူးရှိတယ်မြင်ရ။မဟုတ်ပါဘူး။ဟောဒုက္ခတော်လို့သိမှသာတော့။ဒါလေးကသဘာဝ။မလာဘူး။မလာပါဘူး။အဲ့တော့မလာတော့ပြည့်တယ်မှာမဲ့ပညာလာမှု။သာလို့ပါဗျာ။အင်းဒါလို့ဒီလိုလေးကသစ္စာနောက်ကမဲ့ပြည်နက္ခသစ္စာမှန်ပါဗျာ။ဒုရယရမရိယသစ္စာပြောပါဗျာဒုက္ခရောဂါဇရိဘာမရဏရိကာဆုံးဆုံးပါဗျာမြေရသစ္စာရတော့ပါဘလောင်ညာဘုဒ္ဓံတော်ဆရာတော်ကညာဦးလဲတော့လောဘေးတာပါဗျာဘုဒ္ဓံတော်ကပြေလောကဟောလိုက်ဟုတ်ပါဗျာဘုရားကဘုရားကဟုတ်ပါဗျာအာဟုရကာရကာယကမေတ္တောအနာတုကဘုဒ္ဓံဘေတိဟုတ်လားပြောပါဦးဣတိကမိတကိစ္စပါအာဟုရကာယကပညာတော်ကိုရှိပြီဖြစ်၏အတောကံတတ်ဆိုတာမေင္ဃာဤစိတ်တံစိတ်ပြီအနာတုကံသောင္ဃာကမလဲရဝါမေဒေါရစိတ်မဖြစ်ရင်ပါဟုတ်လားပြပါသိက္ခိကပံကြံ့ရံချမ်းပါအိုးဤတို့လည်းကျေကျေအပင်သမီးတော်ငယ်တော်တို့ဒီသိက္ခိကပံနတ်တော်ဒေါရကမလဲရကြံ့ရံချမ်းပါဟုတ်ဝါလောကမလဲရလည်းကြံ့ရံချမ်းပါဟုတ်ပါဗျာဒီလိုတော့တော်တော်ကြီးလားပါပါဗျာဟေးဒါကြဒီလိုဆိုတော့အာဟံဒုက္ခဝေဒနာဒုက္ခရှိပါဘူး။ဒုက္ခဝေဒနာတော့ဘုမရှိပါဘူး။အဲအဲ့ဒီလိုဆိုသူ့လိုက်ပြီးဆုံးမပြန်။ရံကုန်ပြီလေရိတံသဗ္ဗံတံဒုက္ခတမိဒီအလုံးစုံဝေဒနာရောဒုက္ခသစ္စာရှိပဲသူ့လိုက်တာပေါ့ဆိုတော့ဘုရား။ဒါရမရိကတော့အကုန်ရှိလား။ဟုတ်ပါဘူး။ဒါကလည်းဒုက္ခသစ္စာ။ဒုက္ခရောဒုက္ခသစ္စာပါဗျာ။ဟဲ့ဒုက္ခကဒုက္ခရောဒုက္ခသစ္စာပါဗျာ။ဘုကုံဒုက္ခလည်းဆုံးပါတယ်ဗျာ။သူစွာသူစွာကမနေရနဲ့တော့သင်္ကာရောဒုက္ခသစ္စာဒီပါလားဆိုတော့ခန္ဓာတွေပေါ်မှာဝေငှက်ခန္ဓာတွေကသူ့ဉာဏ်နဲ့သူပါပါတစ်ခုပြလို့တစ်ခုချုပ်ပြီးဆက်ပေါ်နေလားဗျာပါပါဘောရင်းတော်ရင်ဒုက္ခသစ္စာတွေမြင်လို့ရှိမှများဩလောကီခန္ဓာဒုက္ခသစ္စာဆိုတော့ပါပါမသိကြဘူးဟောတော့ဇာတော်တွေကမှန်လိုက်ပြီများဟုတ်လိုက်ပြီချင်းပါပါကောင်ဖြစ်ဖြစ်ဒီဝေဒနာတွေဖြစ်မှာပဲပါပါဒုက္ခသစ္စာလာမှာပဲလို့ဉာဏ်ကစမ်းလိုက်တဲ့အခါကျတော့ဒါဆိုရင်ပါပါသံသတ်ကဒုက္ခသစ္စာကိုမြင်ဖြစ်သေးရပါပါဘုရားကကျတော့ဘယ်ဘုံကြောက်ကြရဆိုပြီးဟိုနတ်ဘုံကြောက်လို့နတ်ပြည်ဝါကုန်းကလုံးပြရလို့ရတာမလို့ပါဘုရားဘာသမီးကိုစုံလို့ကဘာဒီသားကြီးနဲ့ပြည့်စုံစုံနေတဲ့တဏှာတွေရောလာလို့ပါပါဘုရားသံသတ်ကဘုရားကသူလူလူရသားကြီးရရှိလို့ရမသိပါဘူး။အဲဒီကြောင့်ဓမ္မရေဘာလို့ရပြတ်သွားတယ်ဆိုတာကျရင်ဒကာစုံကြီးသစ္စာကြီးကိုပြတ်။ဘုရားကဘာလို့ပြတ်မှန်းလဲသိပါပါဘုရား။ဘာလို့များလဲဆိုရင်ဘုရားကလည်းပြောတယ်ပါပါ။ဘုရားကမှတော့ဘာလို့တောင်းနေတာမျိုးပြန်လို့ပါပါ။မဟုတ်ဘူးလားတောင်းရင်ခင်ဗျားတို့သစ္စာမသိတဲ့ရုပ်ကြောင့်ဘုမေရာရရသူ့ရင်းလို့ပြတ်နေတယ်ပါပါ။ဘလောက်ကြောက်ကြရအောင်ကြောက်ကြရအောင်အဲမတန်ကြောက်ကြရမလားခင်ဗျားတို့ဒါပြန်ဘာပေါ်လာလားခင်ဗျားတို့ညာနဲ့မြင်လို့ပြန်ပြည့်ပြည့်ကြီးပြည့်ပါဗျာဒုက္ခသစ္စာဝိပရိနာမလက္ခဏာဒုက္ခသစ္စာမျိုးတော်ရုပ်ပါဗျာအဲဒါကိုလည်းလည်းလည်းနေတယ်ဒုက္ခသစ္စာဘာလို့ပြတ်တာမျိုးငယ်တွေတို့ရပါလားပါဗျာခင်ဗျားတို့ကလောရုံဉာဏ်တလုံးမှမပါဘူးလို့သင်္ကေတစားတာဒီမျိုးပြောတာတော့သူဘာမှမပြောတာနဲ့ပြောပါဗျာအဲဒီဉာဏ်ဆက်တက်ဆက်လာမှုဒါရုပ်ရှိတော့တယ်လို့မလားပြောပါဗျာအဲဒီတော့ကနာရတော့ဘုရား
ရှိတယ်ဆိုတော့ပြောတာတရားရမှာမှန်ပါဘုရားအရိယာများကတိကတိကျနေကြမှန်ပါဘုရားကျလာတယ်ဆိုတာအရိယာကြီးကျနေကြမှန်ပါဘုရားကျလာတယ်အရိယာမှန်ပါဘုရားကျလာတယ်အရိယာကျလာတယ်ငါရဟန်းဆုတယ်လို့မပြောတော့ဘူးအရိယာကမပြောရမယ့်အခါကျတော့အရိယာဆိုတာကြီးကတရားကြီးရောဥပ္ပဒိဘုရားတခြားသောဆိုတယ်လို့ရေးရတယ်မှန်ပါအရိယာတွေကတိကတိကျအရိယာတွေဘုရားဝိသရာလက်မြည်။
ဒီကြောင့်ငါကအခေါ်ကအမှုတ်တယ်လေအခုသိသိပါအဲ့ဒါမျိုးရတဲ့ကစားပါပါဘုရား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